အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးပဲမင်္ဂလာပါ Manchester United အသင်းကသူတို့ရဲ့ကစားမအသင်း Mason Mount ကိုတရားဝင်ထုတ်ပြန်ကြေညာခဲ့တယ်နောက်ဆက်တွဲအနေနဲ့ Mason Mount က United ရဲ့ကစားမဖြစ်လာခဲ့သလိုငါးနှစ်စာချုပ်ချုပ်ဆိုတဲ့တစ်ဖက်မှာတော့အပိုတစ်နှစ်ထပ်တိုးလို့ရတဲ့သဘောတူညီမှုနဲ့ Manchester United အသင်းကိုပြောင်းရွှေ့ရမှာသူ့အနေနဲ့ခက်ဆုံးဖြတ်ခဲ့ရပေမဲ့right decision ဖြစ်ခဲ့တယ်လို့ Mason Mount ကဆိုခဲ့တယ်ဆိုတော့ Mount က Chelsea ပြည်သက်တွေကိုနှုတ်ဆက်ခဲ့ပြီး Manchester United ရဲ့ Erik ten Hag လက်ထက်မှာ chapter အသစ်နဲ့သူ့ရဲ့ကစားမဘဝကိုစတင်မယ်24နှစ်ရွယ်ရှိတဲ့ဒီကစားမအတွက် Manchester United ကအပိုစုအနေနဲ့ဒါသူ့ကိုကျောနံပါတ်9ပါပေးခဲ့တယ်ကျွန်တော်အစအတွက်ထားတာက Mason Mount ကသူ့ရဲ့ငငယ်တဲက favorite နံပါတ်ဖြစ်တဲ့ကျောနံပါတ်19ကိုဝစ်ဆင်မယ်ပေါ့လေလက်ရှိမှာ Manchester United မှာကျောနံပါတ်19ဝစ်ဆင်သူကRafael Varane ဖြစ်တယ် Varane ကလည်း Real Madrid ကပြောင်းလာတဲ့အချိန်မှာကျွန်းနံပါတ်၄ကိုလိုချင်တယ်ဒါပေမဲ့နောက်ခံလူ Phil Jones ရဲ့နံပါတ်၄ဖြစ်တဲ့အတွက်ကြောင့် Phil Jones ကနေရာမဖယ်ပေးချင်ဘူးနံပါတ်၄မပေးတဲ့အတွက်ကြောင့် Rafael Varane က19ဝစ်တယ်ဆိုတော့ကျွန်တော်တွက်ထားတာက Mount က19ဝစ်ပြီး Varane က၄ပြောင်းဝင်မယ်လို့ထင်ထားပေမဲ့နောက်ဆုံးမှာတော့ Manchester United က Mason Mount ကိုလစ်လပ်လျက်ရှိတဲ့ Cristiano Ronaldo ရဲ့ကျွန်းနံပါတ်9ကိုယုံကြည်စွာနဲ့ပေးခဲ့တာပေါ့လေဆိုတော့Ronaldo ထွက်သွားပြီးတဲ့က Manchester United ကကျောနံပါတ်9ကိုရှာဖွေခဲ့ရမှာတော်တော်လေးယုံခံခဲ့ရတယ်အထူးသဖြင့်2008ခုနှစ်2009ရာသီမှာ Cristiano Ronaldo ကို Real Madrid ကိုတန်း80နဲ့ရောင်းချခဲ့ပြီးနောက်ဒါအဲ့နောက်မှာ Antonio Valencia ဝတ်တယ်တစ်ချိန်ထဲမှာ Michael Owen ဝတ်တယ် Angel Di Maria ဝတ်တယ်နောက် Alexis Sanchez ဝတ်တယ်နောက် Alexis Sanchez ဝတ်ပြီးတော့မှနောက်ဆုံးအနေနဲ့ Edinson Cavani ထပ်ဝတ်ပြီးတော့အခုလက်ရှိမှာ Cristiano Ronaldo ပြန်ဝတ်ခဲ့တယ်အခုနောက်ဆုံးက Mason Mount ကို United ကနံပါတ်9ပေးလိုက်တာပေါ့လေကျွန်တော်အစောပိုင်းတုန်းက Alejandro Garnacho ကိုပေးမယ်လို့ဒါမှမဟုတ်ရှင် Maybe Anthony တို့ Jadon Sancho တို့ကိုပေးကောင်းပေးနိုင်တယ်လို့သတင်းတွေထွက်ခဲ့ပေမဲ့ Manchester United ကသူတို့ရဲ့ဒါကန်ဝင်ကျောနံပါတ်9ကိုဒါ Mason Mount ကိုပေးအပ်လိုက်ပါတယ်ဆိုတော့ United ကကန်ဝင်ကျောနံပါတ်9အနေနဲ့ကျွန်တော်တို့ Ronaldo ဝတ်တယ် David Beckham ဝတ်တယ် George Best ဝတ်တယ် George Best ဝတ်တယ် Now Brian Robson အပါဝင်ကန်ဝင်ကစားမတွေအများကြီးဝစ်ခဲ့တဲ့ကျောင်းနံပါတ်9ကိုခရစ်စတီယာနိုနောက်ပိုင်းမှာအောင်မြင်ဆုံးကစားမဖြစ်လာဖို့ရည်ရွယ်ထားတဲ့နောက်တစ်ခုကလည်းလက်ရှိမေဆန်မောင့်ကိုယ်တိုင်ကလည်းလက်ရှိ United အသင်းရဲ့အရေးပါတဲ့ကစားမတစ်ယောက်အနေနဲ့ဝစ်စင်ခွင့်ရမှာဖြစ်တယ်ဆိုတော့ပေးသက်တဲ့အနေနဲ့မောင့်ဖို့ကျောင်းနံပါတ်9ပေးတဲ့ပေါ်ဘလို့မြင်လဲဂါနာချူကိုပေးဖို့ကျွန်တော်တို့ကထင်ထားတာပေါ့လေရမယ်လို့ထင်ထားပြီးတော့မှဂါနာချူမရဘဲမောင့်ကိုပေးတဲ့ပေါ်အပေါ်မြင်လဲဆိုတော့မောင့်နဲ့ပတ်သက်လို့ကျွန်တော်တို့ခုနှစ်ကတိတ်ပြီးတော့နည်းနည်းလေး strange ဖြစ်တာပေါ့လေမျိုးလုံးထဲမှာတမျိုးတခါလေ तू ကကျောင်းနံပါတ်ကဒီ19တို့တခြားနံပါတ်တွေပဲဝစ်လေဝစ်ထားရှိတာဟုတ်ဆိုတော့ Mason Mount က Manchester United ကိုပြောင်းလာတဲ့အချိန်မတိုင်ခင်မှာ Chelsea အသင်းနဲ့သူ့ရဲ့ record မှတ်တမ်းလေးတွေကိုကျွန်တော်တစ်ချက်ကြည့်ရအောင်မောင့်က Premier League မှာသူစတင်ကစားတဲ့ Derby County ကနေ Frank Lampard ကသူ့ကိုနေရာစပေးတဲ့ Premier League debut အချိန်ကနေ Chelsea အသင်းတို့ကပွဲပေါင်း129ပွဲကစားတယ်ဒါဟာ Chelsea ကစားမပွားသူရောက်လာတဲ့အချိန်ကနေလက်ရှိချိန်ထိအများဆုံးကစားကွင်ရသူဖြစ်တယ်နောက်ပွဲထွက်ကွင်129ပွဲမှာ111ပွဲပွဲထွက်ကွင်ရတယ်ဒါကလည်းအများဆုံးဖြစ်တယ်အရင်ဒီပြ Hall Frank Lampard Thomas Tuchel Graham Potter နဲ့နောက်ဆုံး Lampard လက်ထက်ပြန်ရောက်တဲ့အထိနီးပြ၄ယောက်လက်ထဲမှာသူဟာပွဲပေါင်း111ပွဲထိပွဲထွက်ကွင်ရပြီးတော့ဒါက Chelsea ကစားမတွေထဲမှာလည်းအများဆုံးပဲကစားကွင်ရတဲ့မိနစ်က9984မိနစ်ဖြစ်ပြီးတော့သူပွဲကစားချိန်လေအများဆုံးရရှိခဲ့ပြီးတော့ twin goal က28ခုအမှန်တိုင်းပြောရင် Chelsea က Eden Hazard ကဒီ Manchester ဒီ Manchester ဖြစ်တယ် Chelsea အသင်းတို့ကဒါလက်ရှိ Premier League မှာ top goal ဆိုတာနဲ့အများဆုံး twin ခဲ့တယ်ဒါ Premier League မှာအဲ့ Hazard ရဲ့ twin goal ကလက်ရှိချိန်ဒီဘယ်သူမှမချိုးနိုင်28 goal လား29 goal လားမသိဘူးဒါပေမဲ့ Mason Mount က28ခုနဲ့ဒါ Eden Hazard ထွက်သွားပြီးတဲ့အချိန်မှာ Chelsea ရဲ့ top goal ဆိုတာဖြစ်လက်ရှိချိန်ဒီရှိနေတော့သူက28ခုနဲ့အများဆုံးတွင်းနဲ့ဖန်တီးမှုအပြင်အကျိန်22ကျိန်ပြုတ်လုပ်တယ်ဒါကလည်း Chelsea မှာနံပါတ်1ကစားမပဲဒါပြီးတော့မှ chance created အပိုင်းမှာ2020ခုနဲ့ဒါသူစလုပ်တဲ့သူ့ရဲ့2019 20ပေါ့လေဒီ debut season စတဲ့အချိန်မှာဒီ228ကျိန်ဖန်တီးနိုင်ခဲ့တယ်အဲ့ဖန်တီးမှုကလည်း Chelsea အသင်းမှာအများဆုံးဆိုတော့ Chelsea အသင်းနဲ့ record ကိုကြည့်ရင်ဒီပွဲပေါင်း129ပွဲနဲ့အများဆုံး111ပွဲပွဲထွက်ခွင့်ရတယ်အဲ့ဒါလည်းပွဲထွက်အများဆုံးရတယ်မိနစ်အများဆုံးကစားတယ်ဂိုးအများဆုံးသွင်းတယ်ဖန်တီးမှုအများဆုံးသွင်းလုပ်တယ် chance create မှုအများဆုံးဘာဖြစ်ဖြစ် Manchester United က55တန်း+5တန်းဟာတကယ်ကို
tight တန်နဲ့ပြောင်းရွှေ့ခြင်းပေါ့လေ okay တနည်းပဲကြံတဲ့ကစားမတစ်ယောက်တည်းများတယ်လို့ဆိုထားပေမဲ့လေဒါ quality player တစ်ယောက်နောက်တစ်ခုကအသက်က24နှစ်ပဲရှိတယ်ဆိုတဲ့အချက်ကဘာဖြစ်ဖြစ်တကယ်ကိုကောင်းမွန်တဲ့ခေါ်ယူမှုလို့ကျွန်တော်တို့မြင်တယ်ဆိုတော့ Mason Mount နဲ့ John McConnell ပေါ့ဘလို့မြင်ကြလဲဂါနာချူမရနိုင်ခဲ့တဲ့အပေါ်နောက်ကျွန်တော်တို့ဂါနာချူငယ်သေးတယ်ပေါ့လေဆိုတော့အချိန်တစ်ခုတော့သူလာအောင်ပါပေါ့ဆိုတော့ပေးသက်တယ်နဲ့ဘလို့မြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်